ဆယ်လီရောပြည်သက်များအလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီရဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆယ်လီရဲ့သတင်းတွေကိုအမြဲအပိတ်ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဘော Channel ကို Subscribe လုပ်ပြီးအားပေးထားပါအောင်ရှင်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ခင်မောဖြစ်သူဆုံးမခဲ့တာတနေ့မပြေခင်မှာပဲသူ့ရဲ့ချစ်သူတေလီကိုမကြခင်ရှားပြလာတော့မယ်စစ်တဲလွန်သူကြီးရွှေရီသိန်းနဲ့အကြောင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်ရှင်နိုင်ငံကျော်ဆိုတော့တော်နေတဲ့နိုင်ငံရဲ့တမိလေးဖြစ်ပါတယ်အဖေဖြစ်သူမရှိတော့ပေမဲ့အဖေရဲ့အမှုပညာကိုစက္ကန့်ထားတာပါအခုမှတော့သူမအိမ်ထောင်ပြုမဲ့တဲ့တွင်ကရေထားနေတာပဲဖြစ်ပါတယ်သူမခင်မွန်ဖြစ်သူဟာပြီးခဲ့တဲ့ကိုဗစ်မှာကွယ်လွန်ခဲ့ပါတယ်ဒါကြောင့်အခုသူမရဲ့ကိစ္စကရေထားနေတာဖြစ်ပြီးခုလိုဖြည့်ရှင်းသွားခဲ့ပါတယ်ရွှေဤသိန်းနဲ့ကတော့ကျမကလူမသိသူမသိလို့ရတဲ့အလုပ်ကိုဝါသနာမပါပါဘူးကိစ္စတခုကိုဘက်စုံတောင်စုံကအသေးစိတ်မတွေးပဲအစိုးဆုံးကိုကြိုးမပြင်းစင်ထားပဲဘာမှမလုပ်တတ်ပါဘူးဘလို့ရွှေနေမျိုးပဲဖြစ်ဖြစ်ဘဝကိုလိုသလိုပုံသင်ခြင်းမှုကိုကိုကသာပြုပါမယ်ဘဝကကိုကိုပုံဖော်သွားတာကိုဖြစ်ချင်ရဖြစ်ငြိမ်းမခဲနေပါဘူးအဲ့ဒီတွေကျမမကြခင်တခုခုကိုသို့မဟုတ်တစုံတစ်ယောက်ကိုအလင်းပြရတော့မယ်ထင်ပါတယ်ကျမဘဝရဲ့အစိတ်ပိုင်းတခုဖြစ်လာမယ်လူသားတစ်ဝါဘလို့လူမျိုးဖြစ်နေမလဲသိချင်နေပြီမိသားစုရှင်ချင်းအသိပေးသလိုအလင်းပြပါမယ်အချစ်တို့ရေကျမရဲ့လူမှုရေးကိစ္စဟာနိုင်ငံရေးတော့အရေးမပါတာမို့ကုယူဖော်ပြခြင်းမပြုပါရဲ့မြစ်တာရခန့်ရင်မြစ်တင်အင်တာဗျူးမှမဖြစ်ချင်တာမို့အနူးညွတ်တောင်းမှန်အပ်ပါတယ်ရှင်ရှင်ရောင်းမများ fighting လို့လာပြောပေးပါဆိုပြီးတင်လာခဲ့တာပဲဖြစ်ပါတယ်ရှင်ဒီနေ့ဆယ်လီရဲ့သတင်းတွေကိုကြည့်ပြီးဆယ်လီဝါပရိသတ်များအလုံးလဲခြင်းနဲ့ကြားလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကောင်းသောနေ့ရည်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝါ Channel ကဆုတောင်းပေးလိုက်ပါတယ်ရှင်